ဒါလီမိထားတယ်ဒေါက်တာကို reply ပြန်ပေးမယ် cleansing oil တွေသုံးပြီးတော့မှာတဲ့ဝက်ချန်စီဘူးတွေပြုံပြီးထွက်လာတယ်တဲ့ဒေါက်တာရှင်းမှာဗီဒီယိုတစ်ခုလည်းရှိရယ်ပေါ့နော် cleansing oil တွေသုံးနေတဲ့သူတွေတတိထားဝက်ချန်လေးထွက်လာတာတွေ့ရတယ်ဆိုပြီးတော့ပေါ့အဲ့တော့အရန်စိုးနေပြီဆိုလို့ရှိရင်တော့ဆရာဝန်နဲ့ပြပြီးတခြားတိုင်းမင်းဆွေးနွေးပြီးစိတ်ကူပေါ့နော်မဟုတ်လို့အရန်တော့မစိုးသေးဘူးအစီဘူးပဲစားဝက်ချန်ပဲပေါ့နော်ဝက်ချန်ပဲဒီ white hair black hair လောက်ပဲထွက်သေးတာဆိုရင်တော့ဒေါက်တာတခု recommend လုပ်စရာရှိတယ် recommend လုပ်ပေးမယ်နော်အဲ့တော့ bioderma တွေပေါ့နော်ဒါကတော့ဘာဟုဒါမအငြင်းတန်းပြီးဖြစ်တယ်ဒါကလူနာတွေလည်းပြီးဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဘာဟုဒါမတွေက CBN Character Plus ပေါ့နော် CBN Series ကသူကဝက်ချန်စီဘူးသမားစီဘူးသမားတွေစီပြန်သမားတွေအတွက်သုံးရတယ်ဆိုတော့တော်တော်များများသိကြမယ်သူ့ထဲမှာမှတခြား range တွေရှိသေးတယ်ပေါ့နော်ဒါလေးကကြတော့သူက Character Plus လေး Character Plus ကကြတော့သူကအေးရှည်ပြေးရှည်အဓိကပါတာပေါ့အဲ့တော့အေးရှည်ကကြတော့သူက malic acid ပါတယ် 10% ပါတယ်နောက်ပြီးလို့ရှင်ပြေးရှည်က salicylic acid ပါတယ် 1.8% ပေါ့နော်အဲ့တော့ဒီကောင်ကိုသုံးမယ်ဆိုလို့ရှင်ရင်ဘလို့နေသားဆိုသုံးလို့အဆင်ပြေလဲဆိုတော့အစီဘူးရှိတာနောက်ပြီးလို့ရှင်ရင် white hat ပေါ့နော် white hat ဆိုစီဘူးပဲပေါ့ပြီးလို့ရှင် black hat ပေါ့နော်မျိုးရှိတဲ့ဟာဆိုလို့ရှိရင်စပီဖြစ်နေပြီဆိုလို့ရှိရင်ဒီကောင်လေး try ကြည့်လို့ရမယ်ဒါပေမဲ့သူ့ကိုဘလို့နေရာမှာတိတ်ပြီးသုံးလို့အဆင်မပြေဘူးလဲဆိုတော့ဝက်ချန်ညာရောင်နေတာပိုးတွေဝင်နေတာရောင်ရမ်းနေတယ်ဆိုရင်တော့ဒီကောင်သုံးလို့တိတ်အဆင်မပြေတော့ဘူးပေါ့နော်အဲ့တော့ဒီဟာလေးကသုံးပြီးသွားရင်အရန်ဟိုလိုအရန်ဆက်တာတို့မခံနိုင်တာတို့မရှိဘူးတော်တော်များများလည်းဒါပေးပြီးအဆင်ပြေတယ်သူ hydration ရေဓာတ်ကိုပါသူ8နာရီလောက်ထိန်းထားနိုင်တယ်ပေါ့လीအဲ့တော့ဒီကောင်လေးတိုင်းကြည့်ချင်းအဆင်ပြေနိုင်တယ်ဘိုင်ဒါမာတွေက CBN Character Plus လေးပေါ့နော်ဒါပေမဲ့လည်းတကူရှိတာကသူကဝက်ချန်အရန်ကိုစိုးနေပြီးတော့ဘလူးမောက်ကိုမတက်တာဘူးဆိုလို့ရှိရင်တော့ဒါစိတ်ကူဖို့ပို့ပြီးတော့လှုပ်စေချင်တယ်ပေါ့နော်တိုင်းကြည့်ချင်းနေဆိုတော့ဒါလေးတစ်ချက်တိုင်းကြည့်ပါ